немецко-фашистских войск. ဒီနေ့ ကဘာစစ်တွင်းကနာဇီတွေကိုအပြင်းထန်ခုခံပြီးတိုက်ခိုက်ခဲ့တဲ့ Stalingrad တိုက်ပွဲကိုဂုံပြူတဲ့အနေနဲ့85နှစ်မြောက်အထိမ်းအမှတ်ဖြစ်တောက်ကြာနေက Russia နိုင်ငံ Volgograd မြို့မှာစစ်ရေးပြပွဲတွေပြုလုပ်ကျင်းပခဲ့ပါတယ်။ အဲဒီစီးပြခန္ဓာကိုဘိုဂိုဂရက်မြို့လေကောင်မှာရှိတဲ့ရင်းမြစ်မှာကျင်းပခဲ့တာပါစစ်တပ်ခေါင်းဆောင်တွေဟာစီးပြချီတက်သူတွေကိုကားနဲ့လိုက်လံနှုတ်ဆက်ခဲ့ပြီးတခွဲအသီးသီးကတာဝန်ရှိကိုယ်စားလှယ်တွေဟာလည်းပိုစတာတွေနဲ့လက်နက်တွေကင်ဆောင်ပြီးချီတက်ခဲ့ကြပါတယ်စတာလင်ဂရက်တိုက်ပွဲဟာဒုတိယကမ္ဘာစစ်အတွင်းကအပြင်းထန်ဆုံးတိုက်ပွဲကြီးတစ်ပွဲဖြစ်ပြီးနာဇီဂျာမနီတပ်တွေ